地龙嘛，伊那顶下人老老话呢，地龙然后，第二边，白布白布啊嘛，是了，大多话呢啊，有个白那个，那个白那个，哎，老弟弟讲讲地龙嘛嘞，顶下人老老啥哩，暑假吧走，有的呀，大姐个，那十七八岁了啵。世界的人生が死者孤万死まで世代人らが世代人見ろ見れ世代人が何世の間死まで애리아베ボンダーミャンウェハーヨデヤーベナバヤーネネレディ世死者孤万死でヤーマベナバヤーネネレエラーネバヤシムロミャンがティリチャイヤティロまでなベボンダーミャンウェヨデヤーナネヤーバラビヤーですနာလူဘလူဘလူလောကကြီးလိုက်တဲ့အခါကျတော့လူပြည်မှာရှိတဲ့လူများဟာပုဂ္ဂိုလ်များဟာယုတ်တရားဘယ်နှပါရှိရနေတယ်နန္တရားဘယ်နှပါရနေတယ်ဆိုတာဒါအကုန်တိတော့ဘူးပါလေတကယ်လို့လူဘလူဘလူဘလူလောကမှာနေတဲ့ပုဂ္ဂိုလ်များဟာသူကလေးအဲ့ပုဂ္ဂိုလ်ဖြစ်နေလို့ဆိုစိတ်ကဘယ်နှပါဒူရဲ့ပုဂ္ဂိုလ်ဖြစ်နေလို့စိတ်ကဘယ်နှပါဒီဟိပုဂ္ဂိုလ်ဖြစ်နေတဲ့စိတ်ကဘယ်နှပါရနေတယ်အဲတကယ်လို့များတော်ရာမန္တကရအနာဂယဟန္တာများဖြစ်မယ်ဆိုရင်အဲဒီပုဂ္ဂတန္တမှာနန္တရားကောင်ဘယ်နှပါလို့ရှိနေတယ်ဗာရီရနေတယ်ဗာမရနေဘူးဆိုတာတိတိကျကျဘုရားရှင်ကိုရောမြတ်ကအကုန်လုံးသိတော့အင်္ခါရလောကသိတယ်အဲ့တော့နတ်ပြည်နတ်လောကကြည့်လိုက်ပါဦးနတ်ပြည်နတ်လောကမှာရှိတဲ့ပုဂ္ဂိုလ်ဟာဒါခုနပြောသလိုပေါ့တည်ပြီးသားပဲသူရဲ့ပုဂ္ဂိုလ်တိရဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရှိနေပါလေအဲ့ဒီပုဂ္ဂိုလ်တဏ္ဍမှာဆိုကြပါလို့နတ်တဏ္ဍတိဖြစ်ကြတဲ့ဒုဟိပုဂ္ဂိုလ်တဏ္ဍမှာစိတ်ကဘဏ္ဍကအနန္တယဘဏ္ဍပါရတယ်လေဆိုတာခင်ဗျာသိတော့ပါနာဒီပုဂ္ဂိုလ်များတဲ့ဘဏ္ဍကဘဏ္ဍလေသောတာပန်ဂရဏဝိဟန္တများအတွက်ကနန္တယဘဏ္ဍပါရတယ်လေဆိုတာတိတိကျကျသိတော့ပါလေဒါအနတ်ပြည်တော်ကဗျမပြေးသွားလိုက်ပါပရမန္တဝိရဏတရားဇံစတုဒ္ဓဇံဟောရတာဘုအဲ့ဒီပုဂ္ဂိုလ်ဟာတိဟိပုဂ္ဂိုလ်နဲ့အရိယပုဂ္ဂိုလ်တွေနေနေတယ်အဲ့ဒီရူပဗျာမဘုံမှာရှိတဲ့ဘုံအားရောစွာဟောဘုံအားရောစွာပုဂ္ဂိုလ်အဆက်တန်းအားရောစွာဘယ်ဘုံမှာရှိတဲ့ဘယ်ပုဂ္ဂိုလ်ဟာတော့ဖြစ်နန္တရားဘဏ္ဍပါယုတ်တရားဘဏ္ဍပါရှိတယ်ဆိုဘုရားရှိခိုးများတည်တော်အဲ့တော့အာရိယတဘုံယုတ်တရားနဲ့ရှိတယ်ဆိုတော့ယုတ်တရား28ပါးရှိတဲ့နေရာမှာအာရိယတဘုံမှာရှိတဲ့ဘုံမှာယုတ်တရားဘယ်နှပါးရှိတယ်လဲဆိုတိတိကျကျဘုရားရှင်ကိုသိတော်မူပါလေ။ဒါနဲ့ပတ်သက်ပြီးဆိုယုတ်ပိုင်လေးလာစေတော့မှလားအသေးစိတ်ပြောထားပြီးသားရှိပါတယ်။ရှိပါလေ။ပြီးတော့တုဒ္ဒဝါဒဘုံဘုရားစတုဒ္ဒဆောင်ဘုံပါပဲ။အဲ့ဒီမှာရှိတဲ့အနာဂါနဲ့ယန္တာပုဂ္ဂိုလ်ဟာယုတ်တရားကိုဘယ်နှပါးနန္ဒယဘဏ္ဍပါသမတူပါအနာဂတ်ရဟန္တာမတူဘူးလေအဲ့ဒါလည်းသိတော်မူပါလေ။နောက်အာရုပဘုံမှာရှိတဲ့ဗျမာကြည့်လိုက်ပါဦး။တိဟိပုဂ္ဂိုလ်တဲ့အရိယပုဂ္ဂိုလ်ခုနှစ်ယောက်ပေါ့။အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍမှာသူရဲ့ဘုံအားရောစွာပုဂ္ဂိုလ်အားရောစွာသူရဲ့တဏ္ဍမှာနန္ဒယဘဏ္ဍပါရတယ်ဆိုတာအကုန်လုံးသိတော်မူပါလေ။ဒါကြောင့်လောကဝိတုဆိုတဲ့နေရာမှာဘုရားရှင်ဘုရောမြတ်ဟာလောကသုံးပါးလို့ဆိုရဲဩဃာတလောကတတ္တလောကသင်္ခါရလောကအေလောကသုံးပါးကိုတိတော်မူတဲ့ဆရာဘုရားနာကြီးညို့ဘုရားမနာကောင်းပါအဲ့တော့ဘုရားရှင်ဘုရောမြတ်ကဒီတတ္တလောကကိုဒီဩဃာတလောကကိုသင်္ခါရလောကလောကကိုတိတော်မူတယ်ပေါ့တို့အနေနဲ့ဒီဘုရားရှိခိုးအာယုပြုပြီးတော့ဘာဝနာကမ္မနာရှိတဲ့ခါမှာဗုဒ္ဓဟူတဲ့ဘာဝနာနဲ့ဖြစ်မှလည်းတရားပါတယ်ကုသိုလ်တရားရဖို့တရားပါတယ်ဒါနဲ့ဒါဘုရားရဲ့တပည့်သားတွေပြီးပြီးဗုဒ္ဓဘာသာဝင်များပြီးပြီးဘုရားရှင်ကိုအတူလိုက်ပြီးတော့နော်ဒါလိလာမှာပေါ့30ဘုံဒီဘုံနဲ့တရားပါပြီသောတရဘုံမှာရှိတဲ့တတ္တဝါတွေရဲ့တတ္တဝါတွေပုဂ္ဂိုလ်တွေဒါလည်းသိရပါပြီ။နောက်ပါစက်တိဘုလိုတဲ့ဆိုတော့သင်္ခါရလောကတိဘု
နာဒီကရလောကသမိမေတ္တနာမရှိတဲ့ယုတ်တရားနန္တရားတွေကိုသိဖို့အတွက်မိမိကကြိုးစားအားထုတ်ရမယ်။တရားကုံတော့အာယုပြုရုံနဲ့မဖြစ်သေးပါဘူး။နော်။မိမိတဏ္ဍမှာလည်းပဲဒီသင်္ခါရလောကဆိုတဲ့ယုတ်တရားနန္တရားရဲ့အကြောင်းကိုကောင်းကောင်းသိအောင်လုပ်ရမယ်။သိဖို့ကစာဖတ်ရုံနဲ့မရနိုင်ဘူး။ဘာလို့ရမလဲ။တရားဘာဝနာပွားများအားထုတ်ခြင်းများအားထုတ်ရမယ်။တရားဘာဝနာပွားများအားထုတ်တဲ့အခါကျတော့စဉ်းစားကြည့်။ဘုရားရှင်ကိုယ်တော်ကကြည့်လိုက်တာပေါ့32ပုံပါတာရှိတယ်လေဆိုတော့ယုတ်တရားနန္တရားဘာတကားဘာရှိတယ်ဘာမှမရှိပါဘူး။နောက်ပုဂ္ဂိုလ်တရားဘာရောက်ကြမင်းမဆိုတာကပြဉ္ညာတာရှိတာ။သမုဒိတိစ္ဆာအနေနဲ့သာပြောနေကြတာဝဟရဒေသနာအနေနဲ့သာဒါဘုရားရှင်ဟောတာလို့သိရတဲ့သဘောပါ။ဣတိကြာယပရမတ္တတရားနဲ့ကြည့်မယ်ဆိုလို့ရှိရင်ယုတ်တရားနန္တရားယုတ်နန္တရားမြတ်တာတက်ရှိပါ